HYBE မှာဘယ်တော့မှမရှိနိုင်မဲ့ကိုရီးယားရဲ့ Birthday Company တခုချင်းစီရဲ့ထူးခြားချက်နဲ့အားသားချက်များတောင်ကိုရီးယားနုပညာလောကရဲ့အကြီးမားဆုံးဈေးကွက်ဖြစ်တဲ့ K-pop လောကမှာလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကနေရာအခိုင်အမာရရှိပြီးတော့အောင်မြင်တဲ့ K-pop Idol တွေအများကြီးကိုမွေးထုတ်နိုင်ခဲ့တဲ့ Company ကြီး၃ခုရှိပါတယ်။ဒီဟာလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းက K-pop ကိုဦးဆောင်လာခဲ့ကြတဲ့ Company တွေဖြစ်ပြီးတော့အခုချိန်ထိလည်း K-pop မှာနေရာကြီးကြီးမားမားရယူနေစေအဖွဲ့ဖြစ်ပါတယ်။ဒါအပြင်ဒီ Company တခုချင်းစီမှာလည်းတရားနဲ့တရားမတူညီတဲ့နီလန်းနဲ့ထူးခြားချက်တွေရှိပါတယ် K-pop ကိုဦးဆောင်နေကြတာမှန်ပေမဲ့ကုမ္ပဏီကနေမွေထုတ်လိုက်တဲ့ idol တွေကတော့ထူးခြားချက်ကိုစီနဲ့ကုမ္ပဏီရဲ့အမှတ်သားလို့ဆိုနိုင်တဲ့ဝိသေသလက္ခဏာတစ်ခုစီရှိကြပါတယ်ဒါဆိုဘယ်ကုမ္ပဏီကဘယ်နေရာမှာဘလို့ထူးခြားမှုရှိပြီးတော့အားသာချက်တွေရှိတယ်လဲဆိုတာကိုဗီဒီယိုကနေတက်ဆက်ကြည့်လိုက်ကြရအောင်ရှင်အရင်ဆုံးသက်တမ်းအရင်ဆုံးဖြစ်တဲ့ SM ကုမ္ပဏီကိုကြည့်မယ်ဆိုရင် SM ဟာတောင်ကိုရီးယား K-pop လောကကိုလူသိများလာအောင်လှုပ်ဆောင်နိုင်ခဲ့တဲ့သူပါ1995ခုနှစ်မှာကုမ္ပဏီကိုလီဆိုမန်ကစတင်တည်ထောင်ခဲ့တာဖြစ်ပြီးတော့လီဆိုမန်ဟာ K-pop ယဉ်ကျေးမှုတွေကိုစတင်အောင်မြင်ချပေးခဲ့တဲ့သူလို့ယူဆနိုင်ပါတယ် K-pop ရဲ့အစမျိုးဆက်ဖြစ်တဲ့ HOT SES နဲ့ BOA တို့ဟာလီဆိုမန်ကနေပြီးမွေးထုတ်ပေးခဲ့တဲ့သူတွေဖြစ်ပါတယ်သူတို့ကနေတက်ဆင့်အာရှနဲ့နိုင်ငံတကာကို K-popစတင်ဝင်ရောက်နိုင်ခဲ့တာဖြစ်ပြီးတော့ SM မှာ K-pop ရဲ့နိုင်ငံခြားပြန့်နှံ့မှုမှာအဓိကပါဝင်တဲ့ကုမ္ပဏီဖြစ်ပါတယ်။နောက်ပိုင်းမှာလည်း Super Junior, TVXQ, ASO, Gay Generation အစရှိတဲ့ထိတ်တန့်အောင်မြင်တဲ့အဖွဲ့တွေကိုမွေးထုတ်နိုင်ခဲ့ပါတယ်။လက်ရှိအချိန်ထိလည်းရေပန်းစားနေစေအောင်မြင်နေစေဖြစ်တဲ့ RINZE, SPAR တို့လိုမျိုးအဖွဲ့အစည်းပါမွေးထုတ်ထားတာဖြစ်ပါတယ် SM ပတ်သက်ပြီးတော့ထူးခြားချက်ကတော့ SR Vocal အကောင်ဆုံးဆိုတဲ့ idol တွေကိုမွေးထုတ်နိုင်ခဲ့တဲ့ကုမ္ပဏီဖြစ်တာကြောင့်မှာ SM အနုပညာရှင်တွေဟာ Vocal ပိုင်းမှာဘယ်ကုမ္ပဏီကအနုပညာရှင်တွေထက်မဆိုးသာလွန်တဲ့စွမ်းရည်တွေရှိကြပြီးတော့ရှင်မြိုင်ဖို့ခက်ခဲတဲ့ vocalist တွေဖြစ်ကြပါတယ်ဖို့အောင်ထေယွန်းချန်ဘက်ကင်ဒီအိုအစရှိတဲ့ vocalist တွေကအဓိကအဆိုသမားမဟုတ်တဲ့သူတော့အခြားကုမ္ပဏီကအဓိကအဆိုသမားတွေကိုရှင်းပြနိုင်တဲ့အထိတော်ကြတာပဲဖြစ်ပါတယ်။ဒါပြင် SM မှာဂီတနဲ့သင်္ချင်တွေကိုဖန်တီးတဲ့အပိုင်းမှာအဆင့်တန်းတစ်ခုသတ်မှတ်ထားပြီးတော့ဖန်တီးထားတာဖြစ်ပါတယ်။ဒါကြောင့်ပရိသတ်တွေအနေနဲ့သင်္ချင်တစ်ပုဒ်ကိုနားထောင်လိုက်တာနဲ့ဒီသင်္ချင်ဟာ SM ကထုတ်တဲ့သင်္ချင်ဟုတ်မဟုတ်ဆိုတာကိုချက်ချင်းသိနိုင်တဲ့အထိကိုယ်ပိုင်ပုံရိပ်ရှိနေရဖြစ်ပါတယ်။ဒီလို vocal ကောင်းတာနဲ့မတူညီတဲ့ပုံရိပ်ရှိခြင်းကအခြားကုမ္ပဏီကအနုပညာရှင်တွေနဲ့ SM artist ကိုကွာခြားစေတဲ့အကြောင်းအရာဖြစ်ပါတယ်။နောက်ကုမ္ပဏီတစ်ခုဖြစ်တဲ့ YG ကတော့အခြားကုမ္ပဏီနဲ့လုံးဝသီတာကွဲပြားတဲ့ဌာနချက်တွေရှိတဲ့ကုမ္ပဏီပါအထူးသဖြင့်အခြားကုမ္ပဏီဟာ Hip Hop ဆန်တဲ့ငွေသက်တွေမရှိပေမဲ့ YG ကတော့လုံးဝ Hip Hop အပြည့်ဖြစ်တဲ့ကုမ္ပဏီပါYG ဟာ K-pop ပထမမျိုးဆက်ထက်ကနာမည်ကြီးအဖွဲ့တစ်ခုဖြစ်တဲ့ So Danger and Points ဆိုတဲ့အဖွဲ့ထက်ကအဖွဲ့ဝင်တယောက်ဖြစ်ပါတယ်။သူကရ Hip Hop ကိုသဘောချပြီး Rapper ဖြစ်တဲ့ရဟန်ဆောဟာသူ့ကုမ္ပဏီကို Hip Hop အနုပညာရှင်တွေအတွက်ရည်ရွယ်ပြီးဖန်တီးတည်ထောင်ခဲ့တာပါ။ YG ဟာစတင်တည်ထောင်ခဲ့တဲ့ကသူ့ကုမ္ပဏီဟာ Idol ဖြစ်ဖို့အတွက်ရုပ်ရည်ကိုအဓိကမထားဘဲရည်သွေးနဲ့ Talent ကိုပဲအဓိကထားတဲ့ကုမ္ပဏီဖြစ်ကြောင်းပြောထားခဲ့ပါတယ်။ပထမဆုံးကုမ္ပဏီရဲ့ Idol အဆိုတော်အဖြစ် SE7 ကိုဖွဲ့ဦးထွက်ပြီးနောက်ပိုင်းမှာ Big Bang ဆိုတဲ့အဖွဲ့ကိုစတင်ပြီးဖွဲ့ဦးထွက်စီခဲ့ပါတယ်။အဲ့ဒီအချိန်တုန်းက Idol ဆိုတာကိုရုပ်ရည်ကိုအဓိကထားတဲ့အချိန်ဖြစ်တာကြောင့် Big Bang ဟာဖွဲ့ဦးထွက်ကလေးကအများကြီးဝေဖန်ခံခဲ့ရပါတယ်။ဒါပေမဲ့ Big Bang ဟာတမူထူးခြားတဲ့အချက်တွေနဲ့ Hip Hop ဆန်တဲ့ဂီတာတွေကြောင့်လူကြိုက်များသွားပြီးတော့ပြည်ရင်းပြည်ပမှာတော်တော်လေးအောင်မြင်သွားခဲ့ပါတယ်။နောက်ပိုင်း Epic High, AKMU 21, Blackpink, Icon, Winner,Treasure အစရှိတဲ့အဖွဲ့တွေအပြင်တကူတော့ Sorry နဲ့အခြားအနုပညာရှင်တွေအများကြီးကိုလည်းမွေးထုတ်ထားတဲ့ကုမ္ပဏီဖြစ်ပါတယ်။ YG ရဲ့ထူးခြားချက်ကတော့အထူးတလဲညွန်ဆိုစရာမလိုပဲကြီးလိုက်တာနဲ့တင်းသိသားနေပါတယ်။ YG အနုပညာရှင်တွေဟာတခြား idol လိုမျိုးရုပ်ရည်ကိုယူဆိုင်စရာမလိုပဲအနုပညာရည်ချင်းတစ်ခုတည်းနဲ့ပဲရွေးချယ်ထားတာပါ။ဒါကြောင့် YG artist တိုင်းဟာအနုပညာရေးသွေးပိုင်းမှာဘယ်သူနဲ့မဆိုအသာလေးရှင်နိုင်တဲ့အပြင် YG စီကနေပဲရနိုင်တဲ့ hip hop စတိုင်ဟာဘယ်ကုမ္ပဏီမှမှတွေ့ဖို့မဖြစ်နိုင်တဲ့အရာဖြစ်ပါတယ်။ idol တွေ rap မရွံ့နိုင်ဘူးဆိုတဲ့သတ်မှတ်ချက်တွေကိုစတင်ပြီးချိုးဖောက်ပြခဲ့တာကလည်း YG ကအနုပညာရှင်တွေပဲဖြစ်ပါတယ်။ YG ရဲ့အငွေသက်ဟာဘယ်ကုမ္ပဏီကအနုပညာမှမတူပါနိုင်တဲ့အငွေသက်ပဲဖြစ်ပါတယ်။နောက်ဆုံးတစ်ခုဖြစ်တဲ့ JYP ကလည်းအကပိုင်းမှာနာမည်ကြီးတဲ့ကုမ္ပဏီပါ။ JYP မှာသင်တန်းထားလို့ရင်အကတိချပေါတော်ရီလို့ K-pop လောကမှာသတ်မှတ်ထားသလိုပါပဲ JYP တနန်းစင်တွေထဲမှာမကတတဲ့သူအကမတော်တဲ့သူမရှိပါဘူး JYP ကိုတီထောင်တဲ့ Park Jin Young ဟာလေအစိုးရတယောက်ဖြစ်ပြီးတော့ K-pop ကိုဘယ်သူထက်မဆိုသိနေတဲ့လူတယောက်ဖြစ်ပါတယ်ဒါအပြင်သူ့ရဲ့တနန်းသားတွေဟာလီတဝက်ရှူပြီးတချင်းဆိုတဲ့နီစနစ်နဲ့လည်းယင်းနီးနေကြပြီးတော့အစိုးပိုင်းမှာလည်းတော်တော်လေးကောင်းမွန်တဲ့အခြေချင်းရှိကြပါတယ် JYP ရဲ့လက်အောက်ကနေပြီးတော့
GOD, Rain, Wonder Girls, Twice, အစရှိတဲ့အဖွဲ့တွေရှိပြီးတော့မျိုးဆက်တိုင်းမှာအောင်မြင်မှုအထွတ်ထိပ်ဖြစ်တဲ့အဖွဲ့တွေကိုမွေးထုတ်နိုင်ခဲ့တဲ့ကုမ္ပဏီဖြစ်ပါတယ်။ခုနောက်ပိုင်းခေတ်စားတဲ့ ITZY, Starry Kids, အစရှိတဲ့အဖွဲ့တွေကိုပါမွေးထုတ်ထားပြီးတော့လက်ရှိ K-pop ကိုပါစုမှုထားတာဖြစ်ပါတယ်။ JYP ရဲ့ထူခြားချက်ကတော့ Dance ဘိုင်းမှာအခြားသူတွေလိုမျိုးမဟုတ်ဘဲအခြေခံအပြည့်ရှိပြီးတော့အစုပိုင်းမှာလည်းတမူထူခြားတဲ့ပင်ကိုပုံစံရှိတဲ့ idol တွေကိုမွေးထုတ်ထားတာဖြစ်ပါတယ်။အခုနောက်ပိုင်းမှာဒီ Big 3 company ရဲ့အပြင် HYBE ကလည်းအင်အားကြီးမားတဲ့ company ဖြစ်တည်လာခဲ့ပါတယ်။ Fancy Hawk တည်ထောင်ထားတဲ့ HYBE ဟာ BTS အဖွဲ့ရဲ့အောင်မြင်မှုကိုလိုက်ပြီးတော့နာမည်ကြီး company တစ်ခုဖြစ်လာတဲ့အပြင်နောက်ပိုင်းမှာဆိုရင်အခြား company တွေနဲ့ပါပေါင်းလိုက်တာကြောင့်အတော်လေးအင်အားတောင့်တင်းတဲ့ company ဖြစ်လာခဲ့ပါတယ်။ BTS ကစလို့ Seventeen, TXT, New Jeans,Binance Store အစရှိတဲ့နာမည်ကြီးအဖွဲ့တွေအများကြီးရှိနေပေမဲ့ HYBE ရဲ့အနေနဲ့ SM, JYP,YG တွေလိုမျိုးကိုပိုင်ဟန်နဲ့ကိုပိုင်ပုံရိပ်ကိုတော့ရနိုင်မှာမဟုတ်ပါဘူး။ကုမ္ပဏီတွေအများကြီးစုပေါင်းထားတာကြောင့် SM လိုမျိုးကိုပိုင်ဟန်တစ်ခုရှိလာဖို့ခက်ခဲတဲ့အပြင် HYB ကမင်းကလေး idol အဖွဲ့ရိဟာ VK ဘိုင်းမှာလည်းအတော်လေးဝေဖန်ခံနေရတာဖြစ်ပါတယ်။ဒါပြင် YG လိုမျိုး hip hop ဆန်တဲ့အငွေသက်တွေကိုပိုင်ဆိုင်ဖို့ကလည်းအလံဝေးနေပါသေးတယ်။ဒါပြင် JYP လိုမျိုးအကပိုင်းမှာ own style လို့ဆိုနိုင်လောက်တဲ့အထိမရှိသေးသလိုအခြားပိုင်းတွေမှာလည်း Big 3ကိုလက်လံမိဖို့ခက်ခဲနေအောင်မှာဖြစ်ပါတယ်။စီးပွားရေးရမကြည့်ပဲအနုပညာရေးသွေးနဲ့အခြားရည်ချင်းတွေကိုကြည့်ရမယ်ဆိုရင်တော့ HYBE ဟာ Big 3ကိုမီးဖို့အတွက်အတော်လေးအထိုင်ကျအောင်ရည်တည်နေရအောင်ပါပဲဖြစ်ပါတယ်။